စမုထဥပရေယဒုတိယသုံးမဲနိုင်ရန်စ조사နေမှုအပေါ် EOD တိုင်းတွင်ရှိပြည်သူများကမကျေနပ်မှုများပိုများလာကြောင်းဒေသခံများထံမှသိရပါသည်စမုထဥရေယစတက်အတွင်ဝင်ရောက်ရန်ပထမအကြိမ်မဲနိုင်ရွေးချယ်ခဲ့ပြီးမဲပေါသူများအားခေါ်ဆောင်ကတနင်္ဂနွေနေ့ချိန်မှာဒုတိယအကြိမ်စမုထရန်အတွက်စီရင်ကောက်ယူနေပြီးမဲနိုင်ရန်ပြင်ဆင်နေတဲ့အတွက်ပြည်သူများအနေဖြင့်မကျေနပ်မှုများမြင့်တက်လာခြင်းပဲဖြစ်ပါသည်ပထမအကြိမ်မဲနိုင်ပြီလို့ပါတဲ့သူတွေတော့အကုန်မသွားရသေးဘူးအခုဒုတိယအကြိမ်နိုင်ဖို့လူစင်းလာယူနေတော့ဘသူကကျေနပ်တော့မလဲဗျမဲမပေါက်တဲ့သူတွေလည်းဒုတိယတစ်ခါပြန်ထက်နိုင်ပြရမယ်ဆိုတော့ဘသူမှလည်းမနိုင်ချင်တော့ဘူးအကုန်ခေါ်မယ်ဆိုလည်းတစ်ခါတည်းခေါ်အခုကပြည်သူတွေကိုစိတ်ဒုက္ခပေးနေတာလို့ကြောင်းကုန်းမြို့နယ်မှာဒေသခံမျိုးသားတူက EOD Time ကိုပြောပါရယ်စမုထရန်ဒုတိယသုံးအတွက်မဲထက်နိုင်ရန်သွားပြောတဲ့အုပ်ချုပ်မှုများအားပြည်သူများမှဆဲဆိုခြင်းကိုထိလျက်ရလိုခြင်းများကိုပါပြုလုပ်ခဲ့ကြကြောင်းအိမ်မဲမျိုးနယ်ဒေသခံတဦးမှ EOD Time ကိုအခုလိုပဲပြောပါရယ်အိမ်မဲမျိုးနယ်ထဲကရွာထဲမှာလဲစမုတန်မဲနိုင်ဖို့လူစင်းသွားကောက်တာရွာသားတွေကလက်မခံမဲ့အုပ်ချုပ်မှုကိုဝိုင်းဆဲပြီးတော့စီးလာတဲ့ cycle ကိုပါကန်နာတို့ရိုက်ခွဲတာတို့ပါလှုပ်လိုက်တယ်ရဲကိုခေါ်ပြီးဖမ်းခိုင်းတော့တရွာလုံးလောက်တာလို့ပြောလိုက်တာရဲတွေလည်းဒီတိုင်းပဲပြန်သွားလိုက်ရတယ်လို့အိမ်မဲမျိုးနယ်မှာဒေသခံမျိုးသားတူက EOD Time ကိုပြောပါတယ်စကောက်စီရဲ့ပထမအကြိမ်မဲနိုင်ရမှာအုပ်ချုပ်မှုမိသားစုများမဲမနိုင်ရခြင်းငွေကြေးချမ်းသာသူများမဲပေါက်ခြင်းမျိုးမရှိဘဲလက်လုံလက်စားသမားများရွေးပြီးမဲပေါက်နေတဲ့အတွက်ပြည်သူများမကျေမနပ်မှုများပုံမှုများပြားလာကြောင်းဒေသခံများထံမှအသိရှိထားပါတယ်။ရန်တပ်ဖွဲ့ဥပဒေနဲ့စစ်မှုထမ်းဟောင်းတွေကို68နှစ်အထိတာဝန်ထမ်းဆောင်ခိုင်းပြီးလူဝမ်ပါကတက်မတော်ကာကွယ်ရေးဦးစီးချုပ်တက်ချုပ်ရဲ့ခွင့်ပြုချက်နဲ့နှောင်းနှစ်ချက်ပို့ပြီးတော့ခိုင်းစေဖို့ညွှန်ကြားထားတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဧပြီလ10ရက်နေ့မှာကာကွယ်ရေးဦးစီးချုပ်ယုံကြည်စီရေးချုပ်ယုံတစိမ့်နဲ့အရက်တက်ဖွဲ့ဝင်တွေအတွက်စစ်မှုထမ်းစီမင်းလျှို့ဝှက်ညွှန်ကြားချက်ထွက်ပေါ်လာတာဖြစ်ပါတယ်။အရန်တက်ဖွဲ့ဥပဒေနဲ့စစ်မှုထမ်းရမယ့်သူတွေကိုအသက်အရွယ်လိုက်တာဝန်တွေကန့်သက်ထားပြီးစစ်မှုထမ်းဆောင်ရန်စင့်ခေါ်ရေးအမိန့်စာကိုလည်းစစ်ဖက်အာဏာပိုင်တွေမှထုတ်ပြန်ပေးရမယ်လို့ဆိုပါတယ်။အခုထွက်လာတဲ့စာရဆိုရင်သုံးမရတဲ့အတူအပြက်တွေကလွှဲရင်အကုန်ပြန်ခေါ်တာ။စစ်စင်ရတဲ့ကို9နှစ်အထိဆင်းပေးပြီးတဲ့ရင်အပြုံးတိမှုရထတ်တိုးခိုင်းခြင်းခိုင်းအောင်မယ်ဆိုပြီးတရားဝင်ကိုစာထုတ်ချလိုက်တာမသိမချင်းရှိတဲ့မှာတွားသေးတော့လူပြောလိုက်တာနဲ့အထူးတူပဲလို့အငင်းစားရရှိသူက ERI Time ကိုပြောပါတယ်။အရန်စစ်မှုထမ်းဥပဒေနဲ့စစ်မှုထမ်းရမယ့်သူတွေကိုအသက်55နှစ်အောက်ဖြစ်ပါကလှုံရှားစစ်စင်ရတောင်းဝန်အသက်55နှစ်မှ68နှစ်အထိဖြစ်ပါကတက်ဌာနချုပ်များစစ်စင်ရေးခြေကုပ်စခန်းများနဲ့နေရောင်ကြုံရေးတာဝန်တွေကိုထမ်းဆောင်ခိုင်းမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။စစ်မှုထမ်းဟောင်းတွေကိုအသက်68နှစ်ထက်ကျော်ပြီးစစ်မှုထမ်းခွင့်ပြုမှာမဟုတ်ကြောင်းနဲ့9နှစ်ထက်ပိုပြီးတော့တာဝန်ထမ်းဆောင်ခွင့်မပြုဘူးလို့ဆိုထားပေမဲ့လူဝန်ပါက9နှစ်ထက်ပို၍တာဝန်ပေးရရန်ဆိုတဲ့အချက်ကိုထက်မှန်ထည့်သွင်းထားတာပါ။ဒါ့အပြင်တာဝန်ထမ်းဆောင်တဲ့အပိုင်းမှာတော့တက်ချုပ်ရဲ့ခွင့်ပြုချက်မိန့်နဲ့လူသူစီမံပိုင်ခွင့်ရှိတယ်လို့အထူးထည့်သွင်းဖော်ပြထားပါတယ်။ကျင်းလင်းတာဝန်ထမ်းဆောင်ရမယ့်စစ်မှုထမ်းဟောင်းတွေအနေနဲ့သုံးနှစ်မပြည့်ဘဲနှုတ်ထွက်ခွင့်ပြုမှာမဟုတ်ကြောင်းနဲ့စစ်မှုပြန်လည်ထမ်းနေနေ့ကစပြီးသုံးနှစ်အထိအချိန်ပြည့်တာဝန်ထမ်းဆောင်ရမှာဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်စစ်မှုထမ်းဆောင်ရအကြောင်းပြချက်မရှိဘဲတရင်ပို့ရန်ပြက်ကွက်ပါကပြက်ကွက်သူတွေရဲ့အငိမ့်စားအကျိုးခံစားခွင့်တွေကိုဆိုင်ငံ့မှာဖြစ်တယ်လို့စီကံချက်တည်းအနေနဲ့ထုတ်ပြန်ထားပါတယ်။တန်ချဲပြမဝင်မနေရချီပြီးတုပ်ပြီးလှုပ်ထားတယ်။ပြမဝင်ခြင်းလို့ရှောင်လွဲရင်လည်းတသက်လုံးတက်အတွက်ပေးဆက်ထားတဲ့အကျိုးခံစားခွင့်တွေကိုပါရုပ်သိမ်းခံရမယ်။နောက်ဆုံးသေဖို့စောင့်နေတဲ့သေစာပင်စင်ကိုတော့ကျုပ်ယူခံရမယ်ဆိုတော့ခေါင်းဆောင်ပိုင်းတွေကတက်ရင်အလိုအပ်ချက်ကိုပဲအတင်းဖြည့်တင်းကျင်ပြီးအောက်ခြေဘဝတွေကိုထဲမတွက်ဘူးလို့စစ်မှုထမ်းဟောင်းဗိုလ်ကြီးတူက ERI Time ကိုပြောပါရယ်။အခုနှစ်ဝက်ချုပ်ပြန်ကြံရစစ်မှုထမ်းဆောင်ရန်စင့်ခေါ်ခံရသူတွေဟာအနည်းဆုံး9နှစ်အထိစစ်ကောင်စီအတွက်တာဝန်ထမ်းဆောင်ရမှာဖြစ်ပြီးရှေ့ရန်စစ်မျက်နှာတွေအထိတွားရောက်ရမှာဖြစ်ပါတယ်။တာဝန်ထမ်းဆောင်ခွင့်အတူလျှောက်ကိုတော့စစ်ကောင်စာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့တဝူးတဲ့အခွင့်အာဏာနဲ့လူသလုံးစီမံသွားမှာဖြစ်တယ်လို့ညွှန်ဝတ်စာအရသိရပါတယ်။တာဝန်ထမ်းဆောင်ရန်ခေါ်ယူခံရသူတွေမှာကိုခန္ဓာချုံရင်သူမှလွဲပြီးစစ်တပ်မှဆန္ဒလျောက်နှုတ်ထွက်ထားသူနဲ့တပ်ပြည့်ငင်းစာရယူထားသောစစ်မှုထမ်းဟောင်းအရာရှိစစ်သည်အားလုံးကိုခေါ်ယူသွားမှာဖြစ်တယ်လို့သိရပါတယ်။